အားလုံးမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။မနေ့ညကတော့တောင်အမေရိကဆုံးခြေစပွဲတို့ဥရောပခြေစပွဲတို့အားလုံးကနေထင်ပါ။ဒါဘရာဇီးအာဂျင်တီးနားပွဲကတော့မီဒီယာတွေရဲ့ highlight ဖြစ်သွားတာပေါ့ဗျာ။ဒါဥရောပဆုံးကပွဲကောင်းတွေအများကြီးရှိပေမဲ့လေဒါဘရာဇီးအာဂျင်တီးနားရဲ့ဒါဖြစ်ရကြောင်ပဲဒါဘောလုံးကဘာတစ်ခုလုံး stand ဖြစ်သွားတယ်။ဒါဒီနေရာမှာဘရာဇီးအာဂျင်တီးနားရဲ့ဖြစ်ရနဲ့ပတ်သက်လို့အခုလောလောဆယ်မှာတောင်အမေရိကဘောလုံးဖွဲ့ချုပ်ရော FIFA ရောအားလုံးကတော့အခုလောလောဆယ်တိတ်ပြီးတော့official statement နဲ့အစောပိုင်းထွက်ထားတယ်လို့ရှိတယ်။အဲ့ပွဲကဘရာဇီးကစားမှာအာဂျင်တီးနားနဲ့ဘရာဇီးပွဲမှာအာဂျင်တီးနားကစားမှာ၄ယောက်အထူးသဖြင့် Premier League base ကြတဲ့ဒါ Aston Villa ကိုသူမအမီမာတီနက်စ်ရဲ့ဘွန်ဒီယာရဲ့ Tottenham က Giovanni Lo Celso နဲ့နောက်တစ်ခုက Christian Romero ၄ယောက်ကိုဗစ်စီးကန်းတွေကိုဖောက်ဖျက်ပြီးတော့ဘရာဇီးနိုင်ငံကိုဝင်ပြီးလိန်ညာဝင်ခဲ့တယ်ဆိုပြီးတော့ဒါဆွတ်ဆွဲခံရတဲ့ပွဲကစားတဲ့အချိန်ကြာမှာလာပြီးတော့ဆွဲခေါ်ထုတ်ဖို့လုပ်ရင်တမှနောက်ဆုံးရှုပ်ရှက်ခဲ့တဲ့ပြဿနာတွေနဲ့ပွဲက abandon ဖြစ်ပြီးတော့ပွဲရွှေ့သွားပြီ။ဆိုဘရာဇီးကဒီကစားမတွေကိုဝင်ခွင့်ပေးခဲ့တဲ့အပေါ်ကိုပြစ်တံဟိုဘယ်လိုမှမေးခွန်းနဲ့အများကြီးထုတ်ခံရတယ်။ဆိုတကယ်တော့ဒီကစားမတွေက UK ကတန်းလာတာမဟုတ်ဘူး။ဆိုတော့ COVID စီးကန်းကြောင့်ဒါ UK ကတောင်အမေရိကကစားမတွေကိုဒါစီးကန်းတတ်မှတ်ချတဲ့အတွက်ကြောင့်အရင်ဘရာဇီးကစားမတွေအများစုပါတဲ့ Liverpool တို့ Man City တို့နောက် Manchester United တို့တယောက်မှမသွားတဲ့အချိန်မှာအာဂျင်တီးနားကစားမတွေတော်တော်များများဟာဗင်နီဇူလာနဲ့ကန်နဲ့ကမ္ဘာဖလားခြေစပွဲအဖြစ်ဒါဟိုတနေ့ကဗလန်ဆီယားမှာသွားကန်နဲ့ပြီးတော့မှဘရာဇီးကိုလွန်ခဲ့တဲ့2ရက်ကျော်3ရက်ထက်က3ရက်ထက်ကဝင်လာခဲ့တယ်ဘရာဇီးကလည်းအသော်ရီတီကိုယ်တိုင်ကလည်းခွင့်ပြုတယ်ဆိုတော့ခရစ်ရှန်ရိုမဲရိုတို့ခုနပြောတဲ့၄ယောက်ခွင့်ပြုတယ်မက်ဆီအပါဝင်တသင်းလုံးဝင်ကြတယ်နောက် training hotel မှာနေတယ်2ရက်ကျော်ကြာတယ် training လုပ်တယ် media press conference လုပ်တယ်ပြီးတော့မှပွဲရောက်ဖို့အတွက်2နာရီဆိုးလာတယ် press conference ထပ်လုပ်တယ်ပွဲကံတယ်အဲ့ဒီဘာမှမတားပေးနဲ့ဘောလုံးပွဲကံပြီးပွဲစားပြီးတိတ်မကြမှာဝင်တားပေးတဲ့အခါမှာမထင်မှတ်တဲ့ဖြစ်ရည်တွေတော်တော်လေးဖြစ်ပြီးတော့နောက်ဆုံးမှာနှစ်ဖက်ညှိမရတဲ့အခါပွဲရွှေ့လိုက်တယ်ဘရာဇီးအသော်ရီတီကတော့ဒီဖြစ်ရည်မှာအာဂျင်တန်ကစားမတွေသူတို့နိုင်ငံတွင်းကို covid စီးကံအရာ quarantine 14ရက်မဝင်ဘဲနဲ့ခိုးဝင်ခဲ့တယ်ဆိုပြီးဆွဆွဲချက်နဲ့ဆွတ်ထားဆွဆွဲထားတယ်ဒါကတပိုင်းပေါ့ဒီနေရာမှာအာဂျင်တီးနားရောဘရာဇီးရောတောင်အမေရိကဘောလုံးပွဲချုပ်ရောဒါ FIFA ယောကစဉ်းစားပြီးတော့ဘလို့ဆုံးဖြတ်ချက်ချမယ်။ဒါပေမဲ့ပွဲကတော့ရွှေ့သွားပြီ။တစ်ဖက်ကဒီနိုင်ငံတကာခြေစစ်ပွဲတွေဒီယူရိုခြေစစ်ပွဲတွေဥရောပဆိုမှာတော့ဒါနာမည်ကြီးအီတလီကဆွစ်ဇာလန်နဲ့အဝေးကွင်းမှာကိုမရှိသေးကြသွားတယ်။ဒါအဲ့ပွဲမှာအီတလီအနေနဲ့ဒီယူရိုတုန်းကအဓိကကစားသမားတွေအားလုံးနှိပါပါခဲ့တယ်။ပွဲအတွက်မှာလည်းအီတလီကပယ်နယ်တီရတယ်53မိနစ်မှာချိုချင်းယိုပယ်နယ်တီလွဲချော်သွားခဲ့တယ်။ဒါပေမဲ့လည်းဆွစ်ဇာလန်ကိုသူတို့ရှုံးအောင်မကစားဘဲနဲ့တီးအနည်းဆုံးရအောင်ယူတဲ့အတွက်ဒါဘောလုံးသမိုင်းမှာနိုင်ငံလေးဝစီအတင်းတသိန်းကနေဒါ36ပွဲဆက်ရှုပ်ပွဲမရှိစံချိန်ဆိုတဲ့စပိန်နဲ့ဘရာဇီးရဲ့စံချိန်ကိုချိုးပြီးတော့စံချိန်တင်နိုင်တယ်တော့ရောဘတ်တိုမန်ချီနီရဲ့အတင်းကအိုက်အိုဆူမှာဒါ2ပွဲဆက်တည်ချလို့စက်တမရထားပေမဲ့ဒါဘူဂီးရီးယားကအစောပိုင်းပွဲမှာနိုင်သွားတယ်ဒါပေမဲ့ဆွစ်ဇာလန်က2ပွဲရော့ကို9မှတ်ရပြီတော့အီတလီကဒါ2ပွဲအသာကစားပြီးစက်တမရထားတယ်လက်ရှိနေထားရအီတလီကသူ့အုပ်စုမှာတော့ဦးဆောင်နေပေမဲ့ဆွစ်ဇာလန်ရဲ့အမားကိုစောင့်ရဖို့ရှိတယ်ဒါအီတလီအတွက်တော့36ပွဲဆက်ရှုံးပွဲမရှိကစားထားတယ်တစ်ဖက်မှာစပိန်ကလည်းဒါဖိအားတွေများတဲ့အခြေအနေဂျော်ဂျီယာကို၄ဂိုးပြတ်နဲ့နိုင်တယ်သူပြင်စပိန်အသင်းမှာခုနောက်ပိုင်းခြေစွမ်းပြတာကမန်ချက်စတာစီးတီးရဲ့လူငယ်ကစားသမား Ferran Torres ပဲဒါဒီနေ့ပွဲမှာတကူးသွင်းခဲ့သလိုဒါစပိန်ရဲ့နောက်ခံမှာ Gaia ကတကူးသွင်းတယ် Carlos Soler နဲ့နောက်တစ်ယောက်ကတော့ဒါ Sarabia ဆိုတဲ့ကစားသမားပေါ့ Sarabia ဆိုပြီးကနေ့မှာတကူးသွင်းသေးတယ် Carlos Soler လည်းတကူးသွင်းတယ်ဒါပေမဲ့ဒါသူတို့ Villa ကြောင့်ပေဖြတ်ခံရတယ်ဒါစပိန်က၄ဂိုးပြတ်နဲ့နိုင်တယ်ဒါအဲ့အုပ်စုမှာစပိန်လည်းအတိုင်းအတာတစ်ခုပြီးပြန်ကောင်းတယ်ဒါနောက်တစ်ခုကတော့ Belgian တို့အုပ်စုပေါ့ Belgian အုပ်စုမှာ Lukaku တို့ Eden Hazard တို့ခြေစွမ်းပြတယ် Belgian ကသူတို့လိုပဲတောင့်တင်းတဲ့ Czech Republic အသင်းနဲ့ကန်ရတယ် Belgian အတွက်တော့ဒါအမှန်တမ်းပြောရင်ဒီနေ့ပွဲမှာသူတို့ဘက်ကအဓိကကစားသမားတွေတော်တော်များများပါတယ်ခန်းစစ်ပါ Tovi Odavara ရဲ့ Jan Vertonghen ရဲ့ဒါဘယ်လိုမှမ Yesen Dia ဆိုတဲ့ကစားသမားအပြင်ကွင်းလယ်က Castagna Juli Tielemann Axel Witsel နဲ့ Yannick Carrasco အပြင်တိုက်စစ်ပိုင်းမှာတော့ Lukaku တို့ Hazard တို့ပါတယ်ဒါ Belgian ကထုံးစံတိုင်းမြန်လေဝေးစင်အသေးမှာပါအမြဲတမ်းကိုးပေါက်တွေ့နေတဲ့ Lukaku တွေ့နိုင်တယ်တစ်ဖက်မှာလည်းဒါဘယ်လိုပြောမလဲဒါ Eden Hazard ကိုးပြန်တွေ့နိုင်ပြီးတော့ဒါဘာဖြစ်ဖြစ် Real Madrid အတွက်တော်တော်လေးကောင်းသွားတယ်အဲ့အတွက်ကအဲ့နိုင်ပွဲပေါ့နောက်တစ်ခုက Wales က Gareth Bale ရဲ့ Hat-trick ကိုနေပဲဒါ Belarus ကိုနိုင်သွားတယ်ဒါ Gareth Bale ကအစိုးရတဲ့ penalty တစ်ခုတွင်းနေပြီးတော့မှ Asian Belarus ကပထမပိုင်းမှာ2ဂိုးသွင်းလို့ 3-2-1 နဲ့နိုင်တယ်ဒီနေရာမှာ Wales ကတောင်းလျှောက် pressure ပေးနေတဲ့ penalty ချင်းထက်ရလို့ကာရပေးသက်သွင်းပြီးတော့နောက်ဆုံးမိနစ်63မှာမှာဘေးကတလုံးထပ်သွင်းလို့3-3ဖြစ်သွားတယ်ဆိုတော့ IOS မှာတော့ Belgium ကတော့ clearly favorite ဖြစ်နေတယ်5ပွဲမှာ73မှတ်ရထားပြီးတော့ဒီ Czech Republic က9မှတ်နဲ့5ပွဲမှာ9မှတ်ကို Wales က3ပွဲမှာ
6มาဆိုတော့ဝေးစရာတော့အဆိုးဆိုးပေါ့အင်္ဂလန်အုပ်စုမှာတော့အင်္ဂလန်ကလည်းအိမ်ကွဲမှာအန်ဒိုရာကို6ကိုပြတ်နေနိုင်တယ်ဂါရက်ဆောက်ကိတ်ကဒီပွဲမှာဂိုးသမားကစလို့တော်တော်လေးကိုအပြောင်းလဲလှုပ်သွားတယ်ဒါတိုက်စစ်ပိုင်းမှာတော့ဒါထုံးစံတိုင်းဒါဟာရီကိန်းကိုအထောင်ထားပြီးတော့မှဒါပထမတော့အစောပိုင်းတော့ပက်ထရစ်ဘန်ဖို့တို့ပေါင်းနဲ့ပွဲထွက်တယ်ဂိုးသမားကဒါစိမ်ဂျွန်ဆင်ကိုထားပြီးတော့မှရစ်ချင်းရဲ့ဒါခွန်နာကော်တီရဲ့ထိုင်ရိုမင်းစ်နဲ့ဟိုဘက်ချက်မှာတော့ခီရင်ထရီပီယာထားတယ်ပြီးတော့မှထရန့်အလက်ဇန္ဒာအာနိုကိုဝင်းဘက်ဒီကွင်းလေထိထားပြီးတော့ဟန်ဒါဆင်နဲ့ဂျူဘယ်လင်ဂန်ထားပြီးတော့မှဒါလင်ကာရဲ့ပက်ထရစ်ဘန်ဖို့ရဲ့ဒါပခါယိုစာကစားတယ်ဒုတိယပိုင်းမှာဆိုရင်မေဆန်မောင်တို့ဒါဂရီလစ်တို့ဒါကိန်းတို့ဝင်လာတယ်ဒါပေမဲ့ဒီနေရာမှာလော့လင်ကာကဒီနေ့ဘက်မှာနှစ်ကိုးသွင်းပြီးတော့ခရစ်စတီယာနိုရိုနာလ်ဒိုရဲ့သူ့ရဲ့ပုံစံပေါင်းပြီးတော့သူအောင်ပွဲခံသွားတယ်ဒါပခါယိုစာကကတော့တကိုးသွင်းပြီးတော့ဒါဘာဖြစ်ဖြစ်ဒါ teenager ကစားမလေးတို့တော်တော်လေးအမှတ်တရဖြစ်သွားတယ်ဘာကြောင့်လဲဆိုတော့သူ့ရဲ့မွေးနေ့အသက်20ပြည့်တဲ့နေ့မှာသူကိုးသွင်းနေတာဆရာကြီးကိန်းကတော့ဝင်လာပြီးတော့ပနယ်တီသွင်းသွားတယ်ဒါပထမပိုင်းမှာလင်ကာတလုံးနေနဲ့ကိုးသွင်းပေမဲ့ဒုတိယပိုင်းမိနစ်80ကျော်မှာအင်္ဂလန်က3လုံးဆက်သွင်းတာစာကာဆိုရင်အသက်20ပြည့်မှာသူ့အတွက်အရှိပါတဲ့ဒါတွင်းကိုတွင်းပြီးတော့အမှတ်တရရယူသွားတယ်ဒါပေမဲ့အဲအိုစုမှာထူးထူးခြားခြားအင်္ဂလန်ရဲ့အထူးကပြိုင်ပဲဖြစ်တာကပိုလန်ပိုလန်ကသူ့ရဲ့ဒါအဝေးကွင်းမှာဆာမာရီယိုကို9ဂိုးတကူနဲ့နိုင်သွားတယ်ပိုလန်ကလည်းတော်တော်လေးကောင်းလို့လီဝန်ဒေါစကီတယောက်တည်းကိုးသွင်းနိုင်တယ်ပိုလန်ကချီဆွမ်းပြလို့ဒီအိုစုမှာအင်္ဂလန်ရဲ့ပိုလန်ရဲ့ဒါ3သင်းအပြိုင်ပေါ်ဟန်ဂေရီကဒီနေ့အယ်ဘီနီးယားကိုထပ်ရှုံးသွားတယ်ဆိုတော့ဒီအိုစုမှာကျွန်တော်တို့ကြည့်တဲ့အခါမှာ9ပွဲကံပြီးမှအင်္ဂလန်က15မတ်ပွဲတိုက်နိုင်ထားတယ်ပိုလန်က9ပွဲမှာ10မတ်နဲ့ဒါနိုင်ထားတယ်နောက်တစ်ခုကတော့ဂျာမနီကလည်းအာမေးနီးယားကို6ဂိုးပြတ်နေနိုင်တယ်သူပြင်ဟန်စီဖလစ်အသင်းကတဖြည်းဖြည်းနဲ့တော့တောင့်တင်းလာတဲ့အသင်းတစ်သင်းဖြစ်တွေ့ရတယ်ကစားပုံပါညာလည်းကောင်းတယ်ဒီနေ့ပွဲမှာဆိုရင်ဆာ့ချ်ကနေဘီတယောက်တည်းဒါ2ဂိုးသွင်းခဲ့သလိုဟော့ဖန်တို့မာကူရိုက်စ်တို့တီမိုဗာနာနောက်ချယ်ဆီကစားသမားတွေကအခုယူတူချီစစ်ပွဲဒီမှာတော်တော်လေးကိုကိုးသွင်းကြပြီးတော့ Timo Werner တကိုးသွင်းတယ်။ဒါ Lukaku လည်းကိုးသွင်းတယ်။ဒါတော်တော်လေးဟုတ်တယ်။ဒီအုပ်စုမှာ Germany ကအခုနိုင်ပွဲရတယ်။နောက် Iceland နဲ့မြောက် Macedonia တေးကြပြီးတော့ Romania က Liechtenstein ကိုနိုင်တယ်။ဆိုတော့ Germany ကဒီပွဲမှာ9ပွဲမှာ12မှတ်ရပြီးတော့ Armenia က10မှတ်ရထားတယ်။ဆိုတော့ပွဲကတော့တဖြည်းဖြည်းနဲ့အကျိတ်နေပေါ့။ကျွန်တော်ခုနပြောဆိုပေါ့။စောပိုင်းကကန်နေ Brazil ပွဲမှာတော့ဒါ Brazil နဲ့ Argentina အခြေအနေပေါ့။ဒါလက်လောမှာကျွန်တော်ကြည့်တဲ့အခါမှာ Brazil ကဒီပွဲမတိုင်ခင်အထိကိုဒါဘယ်လိုပြောမလဲအဲခုနှစ်ပွဲမှာ27မှတ်ရပြီးတော့အာဂျင်တီးနားကခုနှစ်ပွဲမှာ15မှတ်ရထားတယ်ဆိုတော့အာဂျင်တီးနားနဲ့ဘရာဇီးလ်မှာနှစ်သင်းလုံးကရှုံးပွဲမရှိကစားထားတယ်ဒါပေမဲ့ဒီနေ့မှာဘရာဇီးလ်နဲ့အာဂျင်တီးနားရဲ့ဖြစ်ကိုကျွန်တော်ပြန်ပြောကြည့်ရင်နံပါတ်1အနေနဲ့အာဂျင်တီးနားကစားမတွေကိုဘရာဇီးလ်တာဝန်ရှိသူတွေကဆွတ်ဆွဲထားတာကဘာလဲဆိုတော့သူတို့နိုင်ငံကချမှတ်ထားတဲ့ quarantine rules တွေကိုဖောက်ဖျက်ပြီးတော့နိုင်ငံတွေကိုခိုးဝင်လာခဲ့တယ်ဆိုတဲ့အချက်ကိုအဓိကဆွတ်ဆွဲထားတယ်ခိုးဝင်လာရအောင်များကစားမတွေကတသိလုံးမှာအာဂျင်တီးနားကမက်ဆီတို့စကာလိုနီတို့လိုနီးပြားအပါဝင်ခုနပရီးမီးယားလိဂ်ကစားမ၄ယောက်အပါဝင်မှာ35ယောက်ထက်ပိုမရှိဘူးအာဂျင်တီးနားဆိုတာကဘရာဇီးရဲ့မဟာပြိုင်ဘက်ပူပူနွေ့နွေ့သူတို့မြင်မှာဒါဘယ်လိုပြောမလဲချန်ပီယံဖြစ်ထားတဲ့ကိုပါအမေရိကချန်ပီယံအဲ့လိုတည်နေတဲ့ကဘာတည်နေတဲ့မဟာပြိုင်ဘက်နှစ်သင်းကံမဲ့ပွဲမှာအာဂျင်တီးနားအသင်းဝင်လာပြီဆိုတော့ねဘယ်ကစားမတွေပါလဲဆိုတော့မီဒီယာတွေကတောက်ထောက်ပြနေအရာကိုအာဂျင်တီးနားအသင်းကခိုးဝင်နေလို့ဖြစ်ရအောင်ဒါသူတို့အော်သော်ရီတီတွေညံ့လို့ပရီးမီးယားလိဂ်ကစားမတွေကဒါသူတို့ကလပ်အသင်းတွေကဒါလေဝိစင်ကစားမတွေကိုစေလွှတ်မှုမရှိဘူးအဓိကကတောင်အမေရိကဇုံကိုသွားရင်အနီရောင်ရက်ဇုံဖြစ်တဲ့အတွက်ကြောင့်ဒီလန်ဒန်ကိုပြန်လာတဲ့အခါအင်္ဂလန်ကိုပြန်လာတဲ့အခါဟိုတယ်ကွာရန်တင်း10ရက်ဝင်ရမယ်ဘရာဇီးကျတော့အဲ့လိုမဟုတ်ဘူးအင်္ဂလန်ကလာတဲ့ကစားမတွေအားလုံးဟာဟိုတယ်ကွာရန်တင်း14ရက်ဝင်ရမယ်အဲ့ချက်ကဒီပရီးမီးယားလိဂ်ကအဲ့လိုစီမံချတဲ့တော့ဒီဘရာဇီးကလည်းအဲ့လိုထုတ်ထားတာဖြစ်နိုင်တယ်ဒီနေရာမှာပြောချင်တာကဒါ local authority ရဲ့အားနဲ့ချက်ပြီးတော့ကျမကြီးဖွဲ့စည်းတဲ့အာနေဂျက်ဗင်နီဆွဲလာလဲ FIFA ရဲ့အသီးမအောက်ပြုထားတဲ့ပွဲဖြစ်တဲ့ကြောင့် FIFA အောက်ကလက်အောက်မှာရှိတဲ့အသီးမပြုတဲ့ပွဲကိုအာဂျင်တီးနားနဲ့ကစားခဲ့ပြီးပြီအာဂျင်တီးနားအသင်းကိုဗျာတုံပုံမှန်အားဖြင့်ကအဲ့လောက်ကြီးပေါ်ပြလာမဖြစ်ဘူးဆိုရင်တော့မက်ဆီလိုကစားမမျိုးပါတယ်ဗျာပြီးတော့ဒီနေမာလိုကစားမမျိုးဟာသူတို့ရဲ့အသင်းပေါ်ဖြစ်နေပြီဒီလိုဒိတ်ဒိတ်ကျဲအသင်းတသင်းလာတာကိုသိရတာနဲ့အဲ့ထဲကပရီးမီးယားလိဂ်ကစားမတွေပါလာတာကိုသိရတာနဲ့လေးစိတ်မာတွေက first place အနေနဲ့လေးစိတ်မာတွေကမစစ်ခဲ့တဲ့အချက်second place အနေနဲ့ hotel မှာမစစ်တဲ့အချက် third place အနေနဲ့ training လုပ်တဲ့အချိန်မှာရော media conference လုပ်တဲ့အချိန်မှာရောနောက်ကွင်းထဲကိုကံမဲနေမှာနှစ်နာရီကြူလာတဲ့အချိန်မှာရောဘာမှ action မလုပ်ခဲ့ပြီးတော့မှပွဲဆပြီးတော့မှဒါထလုပ်တဲ့ Brazil authority ရဲ့ဒါလုပ်ရဟာအမတန်ညံ့ဖျင်းလွန်းနေကိုယ်နိုင်ငံက covid ကြောင့်ကူးတာကိုလက်ခံနိုင်နေဒါပေမဲ့ဒီဖြစ်ရမှာ Argentina ကလည်းအတိုင်းအတာတစ်ခုထိမှားတယ်ဒါပေမဲ့သူတို့ဘက်ကကြည့်တဲ့အခါ
ดาบลูมอตายนะอะมากจริงๆนะนอกจากว่าเราชิมป่ะมั้ยเราอังกฤษก็ที่ยูโรก็ตั้วจี้แต่ตรงก็เราก็สเปนနိုင်ငံก็เราဝင်ခွင့်မပေးခဲ့တဲ့ဖြစ်ရပ်တစ်ခုเนี่ยตั้วไต่ဆိုင်ဒါကျွန်တော်အတွေ့အကြုံနောက်နေ့ကျမှကျွန်တော်ရှင်းပြဒါဒီဖြစ်မှာအာဂျင်တီးနားရောဘရာဇီးရောတောင်အမေရိကဘလုံးဘွဲချိုးကို FIFA ရောဆွေးနွေးနေတယ်အခုလောလောဆယ်တော့ match က abandon ဖြစ်သွားတယ်ဒါကတော့ยูโรอาลองရဲ့ highlight ဖြစ်သွားတယ်อิตาลีရဲ့36ပွဲဆက်ရှုံးပွဲမရှိဆန်းကျင်တော့မှိန်သွားတယ်ဒါအားလုံးကိုကျေးဇူးတင်နေမှာเนาะကြည့်ရှုကြတယ်ဆိုရအောင်အေးတော်ဘုံအောင်ရမြည်